အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပြောခဲ့တဲ့အချင်းကတော့ဘော်ဒရီတောင်းဆိုထားတဲ့အချင်းပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးအချင်းမှာပါတယ်ခေါ်လေးတွေပြပါမယ်I'm not afraid to die.
တာတော့မယ်ဆိုလို့ရှိရင်ကျွန်တော်ကညစ်ပင်နေတော့ဖနှက်တရားဖြစ်နေမယ်ဆိုတော့မှတတ်ဖို့ရှိပါတယ်ဟာလေလုယာI'm not afraid to die.